지우사 피아신에 지드라고 치마 말에 농에다니 하운다와 나 타운에 센니 2012년에 야드킹아 지너리에 띵다고 미띠디더 랑고 뺨이 소래 요 요슈 마사 칸이 똥 칸에 리아핀 지너리고 삐케바래 ဒီ နှစ် ကပ္ပတ္တ တော် အပြင် ပြီး တဲ့ ခါ မှာ လည်း ဘုရား ရှင် ဟာ ဒီ နှစ် ကပ္ပတ္တ တော် အပြင် လည်း ကောင်း ကြီး ပေး ပါ တယ် မမြတ် လေးမဲ့ နဲ့ နာ နဲ့ ဝပြု ချင်း 9 နာရီ ခွဲ အင်္ဂလိပ် လူ အပြင် ဝပြု ချင်း အစီအစဉ် ကို ကျွန်တော် တို့ စတင် ခဲ့ ပါ တယ် ဘာ ကြောင့် လဲ ဆို တော့ ကျွန်တော် တို့ အတင်း တော် မှာ အင်္ဂလိပ် လူ ပြော တဲ့ လူ ငယ် ဒီ တော် တော် များ လာ ပြီ နောက် ပြီး တော့ လဲ လာ မဲ့ မ ကြား ခင် မှာ အများ ကြီး လဲ ရှိလာတော့မယ်ဆိုတော့ဘုရားရှင်ရဲ့လမ်းပြမှုကြောင့်ခုနိုင်ခွဲနာနဲ့ခုနိုင်ခွဲတနင်္ဂနွေကိုပြချင်းကိုလှုပ်ချင်တာတနေ့နေ့လောက်ရှိပြီနေရာမရှိတဲ့အခါမှာဘုရားရှင်လမ်းပြတဲ့အခါမှာတော့ဘုရားရှင်ကိုယ်တိုင်လဲလမ်းဖွင့်ပေးတဲ့အတွက်ဒီနေရာကိုစတင်ခဲ့ပါတယ်ဒီကိုပြချင်းကိုစတင်ခဲ့အခါမှာဘုရားရှင်များစွာကောင်းကြီးပေးရဆိုတာတွေ့ခဲ့ရပါတယ်ငယ်များအတွက်လက်တကယ်ပဲ အတတီရောက်ဘုရားတော်ကိုကြားရပါတယ်သူတို့ကိုယ်တိုင်လဲပါဝင်ခွင့်ရတယ်လာမယ့် generation အတွက်လဲသူတို့ပြင်ဆင်နိုင်ခဲ့ပါတယ်ပြည်နာနဲ့17နိုင်ဝပြုချင်းလဲဘုရားခင်အမမာလိုအဖြစ်မြန်မာလိုအဖြစ်လဲဆက်လက်လှူဆောင်ခဲ့ရပါတယ်ပြည်ပါညနေ 3နိုင်ချိန်မှာလဲမမျော်လင့်မနဲ့ကရင်လူအဖြစ်ဝပြုချင်းလဲဆန်းနိုင်ခဲ့ပါတယ်ဒီဖြစ်ကျွန်တော်တို့ရဲ့ refugee camp မှာနေရောက်လာတဲ့ကျွန်တော်တို့ကရင်လူငယ်အများစုကအဲ့ဒီမှာမွေးတဲ့အခါမှာသူတို့လည်းဘာမှလူကောင်းကောင်းနားမလည်ဘူးဒီခါမှာဖျားရှင်အားလဲဒီ service အပြင်လဲတောင်းကြည့်ရဆိုတာသိခဲ့ရပါတယ်ဒီ service အပြင်လဲအော်အော်ဝေးရဒီ 3 နာရီနော်ဒီလိုဒီချင်းအပြင်စားတဲ့ခါမှာလဲလူငယ်အများစုက တော်တော်လေးပြောင်းလဲလာတယ်တွေ့ရပါတယ်သူတို့အများစုကသူတို့ရဲ့ traditional background လာပါတယ်သူတို့လည်းဒီရောက်တဲ့အခါမှာဘုရားရှင်ကဝိညာဉ်တော်အဖြစ်သူတို့ကိုသူတို့ရဲ့စိတ်နှလုံးများကိုတွေ့ထိပ်ပြီးတကလာသူတို့ကိုဝိညာဉ်မျက်စိဖွင့်ပေးတဲ့အခါမှာသူတို့အသက်တာများလဲပြောင်းလဲတယ်ပြောင်းလဲဒီတောင်မှာက mission များလုပ်ဖို့ရအတွက်ဘုရားရှင်ကသူတို့နှိုးဆော်တဲ့အခါမှာ Queensland မှာရှိတဲ့ Brisbane မြို့ပါတော့လကောင်းQueensland area တဝက်မှာရှိတဲ့မြို့တွေမှာတွားရေးmission တွားခွင့်ရပါတယ်နှစ်ကြိမ်တိတိသူတို့တွားရောက်နိုင်ခဲ့တဲ့အတွက်ဘုရားကြီးကျေးဇူးချီးမွမ်းပါတယ်ပြီးနောက်တစ်ပါ Thai mission မှာလဲကျွန်တော်တို့လူငယ်9ယောက်ပါသွားတဲ့အတွက်ပေါ့နော်လူငယ်9ယောက်ရဲ့ဝိညာဉ်မျက်စိမျက်ကိုလည်းဘုရားရှင်ကဖွင့်ပေးပြီးတကလာ ဒီ mission ကိုလဲ celebrate တတိယလှူဆောင်ဖို့ရဘုရားရှင်ပြင်ဆင်တဲ့အတွက်လည်းလုံးပဲကျေးဇူးတော်ချီးမွမ်းပါတယ်သူတို့တွားတဲ့ခါမှာရောက်ရုံနာမကသူတို့ရဲ့စိတ်နှလုံးကိုဘုရားရှင်ကတကယ်ပဲလေးလေးနက်နက်တွေးထိပ်ပြီးတကလာသူတို့ပြန်လာတဲ့ခါမှာဒီ mission ကိုဆက်လုပ်ရမယ်ဆိုတဲ့ခံယူချက်နဲ့ဘုရားရှင်ကတောင်းပန်ပေးတဲ့အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ပါလို့ချီးမွမ်းပါတယ်ဒါကတော့ တဇိတ်တည်တာเนาะဘုရားရှင်လွန်ခဲ့သောနှစ်ကလမ်းပြခြင်းအပြင်ကျွန်တော်တို့ခံစားတဲ့ကောင်းကြီးမင်္ဂလာများကိုပြန်လဲပြီးတော့ပြန်ထပါတယ်။နောက်ဆုံးကတော့အထူးသဖြင့် emission အားလုံးကိုလှုပ်ဆောင်နိုင်ဖို့ရန်အတွက်ယနေ့အသင်းတော်အားလဲအကောင်းဆုံးပြင်ဆင်ပေးတဲ့ financially အထူးသဖြင့်အကောင်းဆုံးပြင်ဆင်ပေးတဲ့ဆူတောင်းပေးတဲ့ဒီတူဦးချင်းကလည်းเนาะ financially တကယ်ပဲရရရရပါဝင်တဲ့အတွက် ဒီအစီအစဉ်နဲ့အားလုံးဒီမစ်ရှင်အားလုံးနဲ့အောင်မြင်လို့ဆောင်နိုင်ခဲ့ရသော်ရာတွေ့ခဲ့ရပါတယ်ဒီတော့ဘုရားရှင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီကနေ့2013နှစ်ထောင်နဲ့ဆက်သုံးခုနှစ်ကြာတော့ဘုရားသခင်ဟာလူကာခန်းကြီးနှစ်ခန်းငယ်52ဖြင့်ဝိညာဉ်တော်အဖြစ်လမ်းပြခဲ့ပါတယ်လူကာခန်းကြီးနှစ်ခန်းငယ်ခန်း52 မြန်မာလူအဖြစ်ဆိုရင်ယေရှုသည်လည်းအစဉ်အတိုင်းကြီး၍
ပညာတိုးပွားလျက်ဘုရားသခင်ရှေ့လူတို့ရှေ့မှာမျက်နာရတော်မူ၏ယေရှုသည်လည်းအစဉ်အတိုင်းကြီး၍ပညာတိုးပွားလျက်ဘုရားသခင်ရှေ့လူတို့ရှေ့မှာမျက်နာရတော်မူ၏ဒီနှုတ်ကပတ်တော်ကြီးတဲ့အခါမှာနှစ်ပိုင်းတွေ့ရပါတယ်ပထမတစ်ပိုင်းကတော့သခင်ယေရှုက physically growing တောက်ပေါ်ပြပါတယ်သူတဖြင့်ကျွန်တော်တို့အကြံများကြည့်မယ်ဆိုရင်12နှစ်ရနေပြီးတော့နှစ်30အတွင်းမှာ physically ပြင်ဆင်နေဆိုတာတွေ့ရပါတယ်သူတဖြင့်သူရဲ့အသက်30နောက်ပိုင်းမှာစတင်၍အခုတော့မာသူလှုပ်ဆောင်တဲ့ကောင်ပါတွေ့ရလဲသူလမ်းလျှောက်တယ်မကျမ်းမာရင်လမ်းမလျှောက်နိုင်ဘူးနော်သူ healthy ပါနော်ကျွန်တော်ကျမ်းမာတယ်ပြီးရင်ဟိုအထူးသဖြင့်သူတို့ခေတ္တကကျွန်တော်တို့ခြေလင်မဲ့လျှောက်ကြတယ်တွားလာကြတယ်ပြီးရင် तू ကဟိုတရားဟောတာတွေ့ရတယ်ပြီးရင်သင်ကြားတာတွေ့ရတယ်အထူးတိတ်တိတ်ပိုင်းပါပေါ့ physically ပါနော်သူတော့spiritually ကြည့်တဲ့အခါကျတော့သူရဲ့ miracles တွေเนาะအော်ဘွေအများသူပြနိုင်ခဲ့တယ်တွေ့ရပါတယ်လူနာများကိုအာယောဂပြောင်းသူနေနဲ့အာလှုပ်ဆောင်နေဆိုတာတွေ့ရတယ်ပြီးရင်လူတွေရဲ့အပြစ်ကိုသူခွင့်လွှဲဆိုတာတွေ့ရတယ်ဒီရာအလုံးက spiritually growing เนาะလူတူရဲ့တက်တာမှာအာသူဒီဖို့ပြခြင်းဖြစ်ပါတယ်ဒီစကားပြောတဲ့ခါမှာလဲရဲရဲရင်ရင်ပေါ့နော်အထူးသဖြင့်ကြောက်ရွံ့ခြင်းရှိမဲ့နဲ့ရဲရင်ပြက်ပြက်သားသားပြင်စရာရှိတာပြင်တယ် rebuke လုပ်စရာနော်ဆုံးမစရာရှိပြောစရာရှိတာသူကတီတီကြကြနော်အထူးသဖြင့်ရဲရဲဝုန်းဝုန်းပြောနိုင် this right သူဖော်ပြခဲ့ပါတယ်ဒီရာက physically growing နဲ့spiritually growing the challenge that you the look back to have ပေါ်ပြတဲ့ဆိုအပ်ပြရပါတယ်ပြီးတော့ခုနကတွေ့ရတွေ့ရဒီမှာဖျားသခင်ရှေ့လူတို့ရှေ့မှာမျက်နာရတော်မူ၏ဆိုတာကတော့ favor with god and favor with men to the point ဖျားရှေ့မှာမျက်နာရအောင်သူပေါ်ပြတယ်လူတို့ရှေ့မှာမျက်နာရအောင်ပေါ်ပြတဲ့ဆိုတာတွေ့ရပါတယ်ဒီသူတပြင်းလူတို့ရှေ့မှာမျက်နာရတယ်ဆိုတာကျွန်တော်တွေ့မှဆိုရင်သူနောက်ကိုလိုက်တဲ့တပြီးတော့12ပါအားလုံးကသူ့ကိုချစ်ပါတယ်ကျွန်တော်ပြောနိုင်စရာရှိတယ်ယူရာရှာကရောကသူ့မချစ်ဘူးဒီလိုလဲပြောလို့မရဘူးနော်ယူရာရှာကရောကငွေမဲ့တဲ့အတွက်သူ့ကိုရောင်းစားခဲ့ပါတယ်သို့တော်လဲသူနောက်ဆုံးသူတိတယ်သူတခင်ကဒီများတတ်တယ်မဆင်သူတိတယ်သူအလုံးမဲ့နောင်တရတယ်သူငွေကိုပြန်ပေးတယ်ဒါပေမဲ့သူတခင်ကိုပြန်မလွတ်တော့ဘူးဒီအချိန်မှာသူအင်တန်ပဲဝန်နဲ့ကြည့်ခွဲပြောသူကိုပြန်ပြောတတ်တည်တယ်ဆိုတော့တွေ့ရပါတယ်ဒီအရာကိုကြည့်ချင်သူမုန်းတီးတာမဟုတ်ဘူးသူအမှားလုပ်တယ်သူကတော့အထူးသဖြင့်ဒီငွေကိုမဲ့တဲ့အတွက်သူလှုပ်ဆောင်ခြင်းတွေ့ပါဒီအတွက်သူရဲ့တပည့်တော်သူနဲ့အနီးကားနေတဲ့တပည့်တော်12ပါးကသူ့ချစ်ချောင်းကိုကျွန်တော်တွေ့ရပါတယ်။ကြံတဲ့တပည့်တော်12ပါးဆိုရင်လည်းနောက်ဆုံးခရစ်တော်ကောင်းကင်နဲ့ကတက်ကြွသွားတဲ့အချိန်မှာဆိုရင်သူတို့အားလုံးကတယောက်တစ်မျိုးစီနော်သူတို့သခင်သူတို့အင်မတန်ချစ်တဲ့သခင်အတွက်အသီးခံကြတယ်ဖျားရှင်အမှုတော်မှာနောက်ဆုံးအသက်ဒီဆုံးဒီအထိအသက်ပေးပြီးတကလာထမ်းဆောင်ခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်ပြီးရင်ကျွန်တော်တို့ဘသူတွေတွေ့ရသူမိခင်လည်းသူချစ်တယ်ဆိုတာတွေ့ရပါတယ်သူမိခင်နောက်ဆုံးလေဝါကတမမှာသူနဲ့အနီးကဆုံးသူအသက်ထွက်တဲ့အထိသူနဲ့သူရှိကြောင်းသူမိခင်သူချစ်ကြောင်းတွေ့ရပါတယ်ပြီးရင်ယနေ့ဒီကိနတ်ဆူဆွေတဲ့မာဂဒါလာမာရီတက်တာဆိုတဲ့တခင်ယေရှုသူဒီကိဘုရင်မှာသူများထားတဲ့အခါမှာ
ဒီနေ့သူကနာနေဆုံးဆိုစစ်သားတွေစောက်တဲ့စောင့်တဲ့အချိန်မှာတောင်းပါပဲသူသွားဒီတကလာဒီနေ့သူကိုအင်တန်ချစ်တဲ့အခါမှာသူအသက်ဆွန့်ပြီးတော့သွားပြီးတော့သူသွားကြည့်တယ်ဆိုတော့ဘာတွေ့ရလဲဆိုတော့ဒီနေ့သူချစ်တဲ့လူဖြစ်ကြောင်းကျွန်တော်တို့တွေ့ရပါတယ်ပြီးရင်ကျွန်တော်တို့အထူးသဖြင့်ပရိသတ်များနော်ဒီနေ့အထူးသဖြင့်လူတူကြီးကိုကြည့်မယ်ဆိုရင်လည်းသူချစ်တဲ့အတွက်သူရဲ့နှုတ်ကပတ်တော်ကိုကြားနာခြင်းနဲ့မှလူ9000ကလည်းကျွန်တော်တို့ဒါသစိတ်တေတာလေးပေါ့နော်အများစွာရှိတော့လဲလူ9000ကလားပေါ့နော်ဒီတော်တဲ့တောင်တမအစားအသောက်မစားဘဲနဲ့တော့မှဒီနှုတ်ကပတ်တော်လာနားထောင်ရဲ့ဒါသူ့ချစ်ကြောင်းကျွန်တော်ဖော်ပြနိုင်ပါတယ်ပြီးရင်ကျွန်တော်တွေ့မယ်သူမွေးတဲ့ဘာကျွန်တော်ဘာတွေ့ရလဲဆိုတော့ဒီနေ့တိုးရင်းများကနော်သူစီကိုလာပါတယ်ဒီကနေ့ဘုရားသခင်ကဒီနေ့သူ့လူရှိပါသူ့ကိုမျက်နှာရတော့သူဖြစ်ကြောင်းပြီးရင်ပညာရှိများကလည်းသူ့ကိုမွေးကလေးကလာပြီးတော့တွေ့ပြီးတကလာဖူးမြော်တယ်သူ့ကိုချစ်တယ်ဆိုတာကျွန်တော်တို့ပြောနိုင်ပါတယ်ဒါတစိတ်တေတာပဲဖြစ်ပါတယ်ပြီးရင်ဘုရားရှိမှမျက်နှာရသည်ဆိုတော့ favor with come ရှိတဲ့ခါကြတော့ဒီကနေ့သူရဲ့တက်တာမှာစတင်ပြီးဒီကနေ့ဖျားရှင်အမှုတော်ဆောင်ဖို့ရန်အတွက်ဒီနေ့သူနှစ်ချင်းခံတဲ့အခါမှာပထမဦးဆုံးတွေ့ရတဲ့အရာကတော့ရှင်လူကာအခန်းကြီး3ခန်းငယ်20မှာတန်ရှင်သောဝိညာဉ်တော်သည်ဂျိုးငယ်ကဲ့သို့ကိုထင်ရှားလျက်ကိုယ်တော်ပေါ်၌ဆင်းသက်တော်မူ၍သင်ကားငါနှစ်သက်မြတ်လို့ရငါဤချစ်သားပေသည်ဟုကောင်းကင်ကအသံတော်ဖြစ်လေ၏သခင်ယေရှုကိုကောင်းကင်ကခမည်းတော်အနေဖြင့်တော့ဒီနေ့သူကိုဖျားရှစ်မှာမျက်နာရတော်သူဟုဒီအရာအဖြစ်သက်တည်ပြုတဲ့ဆိုတာတွေ့ရပါတယ်တန်ရှင်သောဝိညာဉ်တော်သူ့အဖို့ကိုဆင်းသက်ပြီးတလားဒီနေ့စကားအဖြစ်လဲဒီနေ့တေချာစွာအားလုံးကြောက်ဒီနေ့စကားအဖြစ်လဲဘုရားသခင်စကားပြောပါလေဒီအတွက်သူ့အသက်တာစကတဲ့ကနော်ဘုရားရှိမှမျက်နာရတော့သူဘုရားကသူ့ချစ်တော်သူ့ရဲ့ခင်ဗျတော်ဘုရားကသူ့ချစ်တယ်ဆိုတာကိုပေါ်ပြန်ဆက်ပြရပါမယ်သူရဲ့တက်တဲ့တခြားလုံးမှာလဲအထူးသဖြင့်ဝိညာဉ်တော်လမ်းပြချင်းအဖြစ်သူကအသက်ရှင်တယ်ခမီးတော်ဖျားခိုင်းမှာပဲလုတ်တဲ့အသက်တာနဲ့သူကအသက်ရှင်ခက်တဲ့ဆက်ပြရပါလေဒီအတွက်လူရှိဖျားရှိမှမျက်နှာရဖို့ရန်အတွက်ခရစ်တော်ကိုယ်တိုင်ကပြင်ဆင်ပါလေဒီ7နှစ်အနေတဲ့30အတွင်းမှာ physically spiritually to ပြင်ဆင်မဲ့ဆိုတာကျွန်တော်တို့သိနိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူအသက်30မှာအမှုရစဒီထမ်းဆောင်တာနဲ့ဘာတွေ့ရတယ်လဲဆိုတော့အစာရှောင်ခြင်းနဲ့သူစခဲ့ပါတယ်။အစာအရက်40စပြီးရှောင်နေဆိုတာတွေ့ရတယ်။အဲ့ဒါနဲ့သူစခဲ့တယ်အဲ့ဒီအချိန်ကစပြီးတော့သူကဝိညာဉ်တော်လမ်းပြခြင်းနဲ့သူသက်ရှင်ခဲ့တယ်။ပြီးရင်ဒီဖျားရှိမှဖျားရှိလူရှိမှမျက်နှာရဖို့ရန်အတွက်သူနာနေဆုံးစောမှာသွားဆူတောင်းနေရှိပါလေ။ပြီးရင်ဒီကနေ့ practically လည်းသူပေါ်ပြတယ်။သူကခမီးတော်ဘုရားမခိုင်းဘယ်တော့မှသူမလုပ်ဘူး။ပြီးရင်ဒီနေ့ခမီးတော်ဘုရားရဲ့ခွန်အားနဲ့သူတို့ဖြင့်ဘုရားရဲ့ဝိညာဉ်တော်ခွန်အားနဲ့လူတွေကိုခွင့်လွတ်တယ်ဆိုတာကိုပြခဲ့ပါတယ်။ပြီးလူနာတွေကိုလည်းသူကိုယ်တိုင်လည်းဒီနေ့ဆူတောင်းခြင်းအပြင်သူပြပြခဲ့တယ်။သေသွားတဲ့လာဇရုကိုလည်းဒီနေ့ခမည်းတော်ဘုရားမှာဆူတောင်းခြင်းအပြင်ပြန်၍ရှင်းများပြောက်တဆုံးပြရပါမယ်။ပျောက်ဆုံးသောဝိညာဉ်များစွာကိုလည်းဒီနေ့ခမည်းတော်ဘုရားရှင်ဘုရားသခင်ထ
ထံကိုသူပြန်ပို့နိုင်ခဲ့တယ်ဆိုတာတွေ့ရပါတယ်။ဒီအတွက်ဒီနှစ်သက်အတွက်ဒီဆောင်ပုဒ်ဒီနေ့သခင်ယေရှုကအစဉ်အတိုင်းကြီးပြီးပညာတိုးပွားလျက်ဖခင်သခင်ရှေ့လူတို့ရှေ့မှာမျက်နှာရတဲ့ကဲ့သို့ကျွန်တော်ကျမတို့အားလုံးဒီလဲသခင်ယေရှုလှူဆောင်တဲ့ကဲ့သို့လူရှေ့ဖခင်ရှေ့မှာမျက်နှာရသောသူတဦးစီဖြစ်စေဖို့ရန်တွင်ဒီနေ့ဖခင်ပြည့်တဲ့ဒီနှုတ်ကပတ်တော်အဖြစ်နေငယ်တိုက်တွန်းလျက်ဒီနှုတ်ကပတ်တော်အဖြစ်ပေါ်အပ်ပေးပါတယ်ဒီနေ့တည်းမှာဖခင်ရှင်ထမပြည့်စုံကြွားတော်ကောင်းကြီးမင်္ဂလာများစွာနဲ့ရှောက်ခိုင်းနိုင်ပါစေလို့ကြွေးမိကုန်ချုပ်ပါတယ်ဖခင်ကောင်းပေးပါစေ